နိုင်ငံတကာကတက္ကသိုလ်တွေမှာတက်ရောက်ပညာသင်ကြားနေတဲ့မြန်မာကျောင်းသား50ရာခိုင်နှုန်းလောက်ဟာစွန့်ဦးတီထွင်လုပ်ငန်းတွေလုပ်ကင်လာဖို့ရှိနေတဲ့အကြောင်းကိုတော့ MCN သတင်းတောက်အောင်ဆန်းကအခုလိုပဲသတင်းပေးပို့ထားပါတယ်ရှင်။နိုင်ငံတကာတက္ကသိုလ်တွေမှာတက်ရောက်ပညာသင်ကြားနေတဲ့မြန်မာကျောင်းသားကျောင်းသူတွေကထက်ဝက်နီးပါးဟာစွန့်ဦးတီထွင်ကိုပိုင်စီးပွားရေးလုပ်ငန်းတွေလုပ်ကင်ဖို့ရည်ရွယ်ပြီးစီးပွားရေးဆိုင်ရာပညာရပ်တွေသင်ကြားနေကြတယ်လို့သိရပါတယ်။ပြောင်းလဲတိုးတက်လာတဲ့မြန်မာနိုင်ငံရေးဖြစ်စဉ်ပေါ်မူတည်ပြီးမြန်မာနိုင်ငံမှာနိုင်ငံခြားရင်းနှီးမြှုပ်နှံမှုတွေဝင်ရောက်တာတွေအပြင်အာဆီယံစီးပွားရေးအတိုင်းအဝန် AEC အဖွဲ့ဝင်နိုင်ငံဖြစ်တဲ့အတွက်ရှင်ပြိုင်နိုင်စွမ်းရှိတဲ့မြန်မာစီးပွားရေးလုပ်ငန်းတွေပေါ်ပေါက်လာစေဖို့စီးပွားရေးပညာကျွမ်းကျင်တဲ့လူငယ်တွေများစွာလိုအပ်နေတာပါ။ International Cooperation နေရာဒါအခုမှအစပဲရှိသေးတဲ့မြန်မာပြည်ကိုဝင်တာ။အဲ့တော့တချို့တွေ UK မှာသွားပြီးတော့ဟိုကြောင်းတက်လာတဲ့ကလေးတွေကများသောအားဖြင့်ကပါလဲဆိုတော့တို့က entrepreneurs တွေဒါတွေကတို့ကတစ်ခါလေးကြာရင်တို့ကတို့ပြန်လာပြီးတော့တို့ကတို့ business setup လုပ်ဖို့တို့ကတို့အဖေတွေအမေတွေကနေပြီးတော့လွတ်တယ်တို့ business မှာတို့ပြန်လာလုပ်တယ်ပြန်လာလုပ်တဲ့အခါမှာနိုင်ငံပွင့်လာတဲ့နဲ့ပြိုင်နေ business က international business တွေနဲ့ပြန်ရတော့မယ်ဆိုလို့ရှိရင်တို့အနေနဲ့ stand out ဖြစ်နေအောင်ဆိုတဲ့ရည်ရွယ်ချက်နဲ့သွားကြတာမျိုးတွေလည်းရှိရဲနောက်ပြီးတဲ့အခါကျလို့ရှိရင်ဟိုပေါ့ဒီ corporation တွေမှာအလုပ်လုပ်တာတွေလည်းရှိရဲပေါ့ American ပြည်ထောင်စုအပါအဝင်ပညာရေးစနစ်ကောင်းမွန်တဲ့နိုင်ငံတွေရဲ့တက္ကသိုလ်တွေကောလိပ်တွေကနေမြန်မာကျောင်းသားတွေလာရောက်ပညာသင်ကြားနိုင်ဖို့ကမ်းလှမ်းမှုတွေအပြင်ပညာသင်ဆုတွေပေးရလာကြတဲ့အတွက်မြန်မာကျောင်းသားတွေအနေနဲ့ရည်မှန်းချက်ထားပြီးစူးစမ်းဖို့သာလိုအပ်တာလည်းဖြစ်ပါတယ်။စာပဲထိုင်ချက်ပြီးတော့စာအမှတ်တွေကောင်းနေတာထက်ပြီးရင်ကိုကဘာလုပ်ချင်တာလဲကိုယ့်ရဲ့ critical thinking ကဘယ်လောက်ရှိလဲ analytical thinking ကဘယ်လောက်ရှိလဲဘယ်လောက် well rounded person ဖြစ်လဲပုံမှာမူတည်ပြီးတော့နောက်ပိုင်းမှာပညာသင်ဆုတွေပေးသွားတာဖြစ်တယ်။တစ်ခါတလေကြားလို့ရှိရင်လုပ်ငန်းဝင်မှာအရန်စာတော်နေုံနဲ့လည်းမပြီးသေးဘူးပေါ့နော်။ကိုကလူမှုဆက်ဆံရေးအဆင်မပြေတာသူများရဲ့ culture ကိုနားမလည်တာမျိုးဆိုလို့ရှင်လို့ရှင်လဲဒါနောက်ပိုင်းမှာပို့ပို့ပြီးတော့အရေးကြီးလာတဲ့ဟိုအခန်းကဏ္ဍကပါဝင်လာတယ်ပေါ့နော်နိုင်ငံတကာတက္ကသိုလ်တွေမှာမြန်မာကျောင်းသားတွေပညာသင်ကြားနိုင်ဖို့အတွက်ပြီးခဲ့တဲ့2015နှစ်ကုန်ပိုင်းကနိုင်ငံတကာတက္ကသိုလ်တွေကတာဝန်ရှိသူတွေကိုယ်တိုင်ပညာရေးပြပွဲတွေဟောပြောပွဲတွေအများအပြားပြုလုပ်လာတာလည်းဖြစ်ပါတယ်ခင်ဗျာ